မင်္ဂလာပါဒီနေ့တော့ကျမတို့ရဲ့ Grow and Win online learning ကနေမှသင်တဲ့အသစ်တွေထပ်မံပြီးတော့ဖွင့်လှစ်တော့မယ့်အကြောင်းကိုအားလုံးကိုအသိပေးခြင်းနဲ့အခုကျမမှာ Business Investment Training ဆိုပြီးတော့ဒီ Stock Investment အကြောင်းကိုအခြေခံကနေစပြီးသင်ပေးတဲ့သင်တန်းရဲ့နောက်တစ်ခုက Real Estate Investment Training အမှကြတော့ကိုတိုင်းအင်ချမ်းမြေမှာရင်းနှီးမြှုပ်နှံသူတယောက်ဖြစ်ချင်တယ်ဆိုလို့ရှိရင်ပထမဆုံးအိမ်ဝယ်တာကနေစပြီးတော့နောက်ပိုင်းကိုယ့်ရဲ့ real estate portfolio ကိုတဆင့်ချင်းစီဘယ်လိုမျိုးတိုးပွားသွားအောင်လုပ်ရမလဲဆိုတာကိုသင်ပေးထားတဲ့သင်တန်းနှစ်ခုပါရင်တော့ဆိုရင်ဒီသင်တန်းတွေရဲ့ဈေးနှုန်းက business investment training ဆိုရင်$299 real estate investment training ဆိုရင်$499ပါအခုတော့ဒီ2023နှစ်မကုန်ခင်မှာအားလုံးအတွက်သတင်းကောင်းလေးလည်းဖြစ်သွားအောင်ကျမကသင်တန်းဈေးနှုန်းတွေကိုတဝက်ကျော်လောက်နီးပါးချလိုက်ပါပြီအဲ့တော့ခုဒီတစ်ခေါက်ဖွင့်မဲ့သင်တန်းမှာတက်မယ်ဆိုလို့ရှိရင် business investment training က$199ပဲပေးရမှာဖြစ်ပြီးတော့ real estate investment training ကတော့$299နဲ့ပဲတက်လို့ရပါတယ်ဒီအခြေခံ investment ရင်းနှီးမြှုပ်နှံမှုသင်တန်းတွေကလူတိုင်းသိထားတဲ့သင်တန်းတွေလည်းဖြစ်တယ်အရင်တော့ကဈေးကြီးလို့မတက်နိုင်ဘူးအကြောင်းအမျိုးမျိုးနဲ့အချိန်မပေးနိုင်လို့မတက်နိုင်ဘူးဆိုရင်တော့မှအခုလိုမျိုးဒီ2023မကုန်ခင်မှာဖွင့်မဲ့သင်တန်းကိုဈေးနှုန်းတက်တာစွာနဲ့အားလုံး join လို့ရအောင်လို့ကျွန်မစီစဉ်ပေးထားတာဖြစ်ပါတယ်ဒီအခြေခံ stock trading ရဲ့အကြောင်းအရာတွေကိုကိုကနားလည်ထားမယ်ဆိုလို့ရှိရင်ဒီထပ်ပို့ပြီးအဆင့်မြင့်တဲ့ technical analysis တွေကြည့်တာနောက်ပိုင်း option trading တွေလုပ်တာfuture trading တွေလုပ်တာအစရှိတဲ့ဒီ stock trading မှာဆိုရင်အဆင့်ပိုမြင့်တဲ့အတန်းတွေကိုတက်ဖို့အတွက်ကိုလည်းအခြေခံကောင်းကောင်းရသွားမှာပါ US မှာနေတဲ့သူတွေမဟုတ်ပါဘူးဘယ်နေရာမှာပဲနေနေဒီအခြေခံ stock trading ကိုနားလည်ထားမယ်ဆိုရင်ကိုနေတဲ့နိုင်ငံမှာ stock investment ကို broker ရှိမှအကောင့်ဖွင့်ပြီးတော့ trade လုပ်လို့ရပါတယ်အခုဒီအခြေခံကိုနားလည်ထားမယ်ဆိုရင်ဒီထက်အဆင့်မြင့်တဲ့သင်တန်းတွေကိုတက်တဲ့အခါဒါမှမဟုတ်ရင်လေ့လာတဲ့အခါမှာတကယ်ကိုအခြေခံကောင်းကောင်းအောင်ရရှိသွားမှာပါရင်တော့လိုမျိုးဈေးနှုန်းမများတော့ဘဲနဲ့သင်တန်းကြီး199ရှိုံနဲ့ဒီအခြေခံ investment ကိုလေ့လာနိုင်ပါတယ်အင်ချမ်းမြေမှာရင်းနှီးမြှုပ်နှံခြင်းတဲ့လူဆိုရင်လေဒါ American ကဒီအင်ချမ်းမြေအကြောင်းကိုအခြေခံပြီးတင်ထားတာဆိုပေမဲ့ဘယ်နိုင်ငံမှာပဲနေနေကိုကကနေဒါမှာပဲနေနေတခြားတိုးတက်တဲ့ဘယ်နိုင်ငံမှာပဲနေနေဒီအခြေခံအကြောင်းအရာတွေကဥပဒေချင်းကနည်းနည်းကွာမယ်ဆိုပေမဲ့သဘောတရားချင်းကအတူတူပဲဖြစ်လို့ဘယ်မှမဆိုလေ့လာနိုင်ပါတယ်သင်တန်းကြီးကအခုဆိုရင်$299ပဲကျတော့ပါတယ်အခုဒီသင်တန်းတွေကိုဘယ်တော့ဖွင့်မှာလဲဆိုတော့ခုလာမယ့် November လ1ရက်နေ့မှာဖွင့်မှာပါပြီးရင်ဒီသင်တန်းတွေကိုကိုတိုင်းအားတဲ့အချိန်မှာကိုယ့်ရဲ့ own pace နဲ့ပဲလေ့လာသွားလို့ရပါတယ်ဒီသင်တန်းတွေမှာကျတော့ဘာထူးခြားသွားလဲဆိုရင်အရင်သင်တန်းတွေမှာကျမက Zoom ကို live discussion လုပ်ပေးတယ်ဒါပေမဲ့အခုဒီ discount နဲ့ဖွင့်ပေးတဲ့သင်တန်းတွေမှာတော့ live discussion ရှိတော့မှာမဟုတ်ပါဘူးဒါပေမဲ့အရင်တုန်းကဒီသင်တန်းစဉ်အပတ်စဉ်များစွာမှာကျမတို့ဒီ Zoom discussion လုပ်ပေးထားတာက recording တွေရှိနေတဲ့အတွက်ကိုအဲ့ဒီ recording တွေအကုန်လုံးကိုပြန်ပြီးနားထောင်မယ်ဆိုရင်ကိုသိချင်တဲ့မေးခွန်းရဲ့အဖြေကိုလည်းကိုကသိမှာပါတကယ်လို့ကိုကသင်ခန်းစာဗီဒီယိုတွေအားလုံးကိုလည်းနားထောင်ပြီးကြည့်ပြီးသွားပြီပြီးတော့အရင်သင်တဲ့အပတ်စဉ်တွေက Zoom meeting တွေကိုလည်းအကုန်လုံးလေ့လာပြီးသွားလို့မှမေးခွန်းတွေရှိနေသေးတယ်ဆိုရင်ကျမကို Messenger ကနေရောဒါမှမဟုတ်ရင် WhatsApp နဲ့ email ကနေတဆင့်ကိုယ့်ရဲ့မေးခွန်းတွေပို့လို့ရပါတယ်ကျမကကိုယ့်ရဲ့သင်တန်းသားတွေပို့တဲ့မေးခွန်းတွေကိုတစ်ရက်အတွင်းမှာပြန်ပြီးတော့ဖြေကြားပေးမှာဖြစ်ပါတယ်ကဲအခုလာမယ့်2024မှာကိုယ့်ရဲ့ financial independence journey ကိုစလှမ်းနိုင်မှုအတွက်ကိုအခုတည်းကအရန်အရေးပါတယ် business investment training နဲ့ real estate investment training မှာစီးရင်ပေးလိုက်ဖို့တိုက်တွန်းလိုက်ပါတယ်